တဲ့ပေးရောက်ကြအိတ်ဝါပြီလာအိတ်ဝါပြီကိုကိုရဲ့သူအိတ်ဝါပြီဆိုတော့ကွာလာတော့ကြရအောင်ဒီတော့ရပါဘူးယောက်ျားရေကျမလင်ငယ်နဲ့တွားတွေ့မယ်ဆိုတာကိုရှင့်ရဲ့ငယ်ချင်းကရှင့်ကိုပြောပြလိုက်တာမလားကျမဒါရဲအားလုံးသိပြီးသားပါရှင့်ရဲ့မိန်းမကလေရှင့်ထက်အမြဲတမ်းခြေတလန်းတာပြီးသားတဲ့ဟင်ကိုကိုခြေလာခြေတာဗောကိုကိုရဲ့တဲ့ယောက်ျားထက်ပိုခြေလို့လားခြေတာဗောအဲ့ရယူမခြေပါဘူးစိတ်ကူးတဲ့ကိုမရှိတကယ်နော်ဟယ်လိုဒုနုမေเอ้ดีมากะပြောတဲ့တခုရှိတို့เมม้มาလေကောင်းတကောင်းနဲ့ဖောက်ပြန်နေရเอ้အခုငါတွေးလို့အမင်းငါဖုံးဆက်လက်မြို့တာကောเอ้အငါလက်မြို့อ่ะเนาะအဲ့ဒါဘယ်လိုငငရောเอ้ဟင်းနေอ่ะငါနဲ့ငါကိုကိုနဲ့ဖောက်ပြန်နေတာငါရဲ့လင်ကြီးတိအောင်ပြောချင်တာပေါ့เอ้ငါလည်းဘယ်လိုလုပ်ပြမလဲဆိုတာစောင့်ကြည့်လိုက်ဟုတ်ကောတဲ့ယောက်ျားလည်းမိလည်းသွားပြီဆိုတော့တဲတို့အပေါ်တက်ကအခန်းတော်တဲကိုသွားရအောင်လीဟုတ်ပြီလေးတဲသွားကြမယ်ထားကြယောက်ျားရှင်ဘယ်လိုပြလို့ခန်းထဲကိုရောက်နေရလဲခုနအောက်မှာကျမတို့ရဲ့လို့ရှင်အောက်မှာမိလည်းနေရလीအခုရောဘလို့အခန်းထဲရောက်နေရလဲဟုတ်တယ်ကွာခုနမေ့လဲနေရပါကွာမိမခေါင်းတစ်ချက်ရိုက်ပြီးမေ့လဲတာဆိုလို့စကားထဲမှာပဲရှိတယ်အပြင်မှာတကယ်မရှိဘူးကတဲတို့အပေါ်တက်ကအခန်းတော်တဲကိုသွားရအောင်လीဟုတ်ပြီလေးတဲသွားကြမယ်မိမနေရငါတဲ့ခြေတလန်းပိုးတာတာမဟုတ်ဘူးကွာငါနေတဲ့ခြေတလန်းပိုးတာတာကွာမျိုးနှစ်ယောက်ဖောက်ပြန်နေတာကိုငါတကယ်ရှင်းတိလို့ငါရှင်ဖုံးဆက်ပြောတာကိုနေရတိသွားတာမလားအေးနေတိသွားတာကိုလေငါတကယ်ရှင်းကပြန်တိသွားလို့ငါရှင်ပြန်ပြီးတော့ဖုံးဆက်တာကွာမိမရနေမရှက်ဘူးလားလင်းငယ်ကိုအိမ်ကိုခေါ်ရတယ်လို့ဘာလို့ရှက်ရမှာလဲကျမမှာတော့ကျမဘသူခေါ်ခေါ်ပေါ့ဒါလည်းကျမအိမ်ပဲဟာနေကဖောက်လဲဖောက်ပြန်နေတယ်ငါ့ကိုပြန်ခန့်ပြောသေးတယ်ပေါ့ဟုတ်လားအစကတော့နင့်ကိုဒီဓာတ်နဲ့ခုတ်တက်ပြီးရှင်းမလို့ဒါပေမဲ့နင်တို့ကိုခုတ်တက်ရင်လေငါပဲထောင်ကြမှာအဲ့တော့ငါထောင်ကြမခံနိုင်ဘူးကွာနင်တို့နှစ်ယောက်ကိုဖမ်းဖို့ရက်ွက်လူကြီးကိုခေါ်ထားတယ်ကွာဟုတ်ကြည့်ဒီနှစ်ယောက်ပဲရက်ွက်လူကြီးအဲ့မိမပဲယောက်ျားရှိရတာနဲ့လင်းငယ်နဲ့ဖောက်ပြန်မှုစ조사တယ်ခုချက်ချင်းသူတို့ဖမ်းသွားလိုက်တော့ပြီးတော့ရက်ွက်လူကြီးသူတို့နှစ်ယောက်ကကျွန်တော်ခေါင်းကိုရိုက်ပြီးတော့တေအောင်တိကြံ့စီတယ်ဗျသူတို့ဖမ်းခေါ်သွားလိုက်တော့ဗျာအချင်းနဲ့လောက်ဒီစိုးနေမှာတော့ရက်ွက်ယုံမှာပဲရှင်းကြတာပေါ့လာတောင်းအောင်ဟဲ့ဆင်းရမုံမကြိုးလိုက်ကျေးဇူးပဲတကယ်ကြီးဟာမင်းကူညီပေးလို့ငါမိမဖောက်ပြန်တော့ငါတိလိုက်ရတယ်ကွာရပါတယ်တကယ်ကြီးကဒီလိုမိမမျိုးဆိုတာဒီလိုပညာပေးမှရမှာကွာဟုတ်တယ်မင်းပြောအမှန်တယ်ကွာ